ဘိုက်ထဲမှာကလေးရှိမှန်းမသိဘူးပေါ့နော်ကလေးလေးอ่ะသူอ่ะသွေးခဲလေးပဲဖြစ်တယ်ဘာမှမရှိသေးဘူးအဲသွေးခဲလေးတဲလေးပဲပေါ့အဲ့တဲ့ပုံသူဖဲပြီးတော့ကြည်လာလေသူอ่ะဟိုဘာလို့ခက်စီမမနေဟာလို့ခွင့်နေอ่ะကလေးอ่ะတိုင်ထဲမှာမဖြစ်ပဲနဲ့တိုင်အပြင်ဘက်မှာဖြစ်နေโอ้กูตะมีเลจอันนี้เนี่ยแหละมวยไหนมาให้เคลียร์โหเนาะเออไปพี่โอ้กูไปแท้โอ้กูไปแท้ชื่อเนี่ยเคลียร์เนี่ยถอดตัวแล้วสรุปตะเคียนแหวนได้มั้ยအစားမှလို့ဖြစ်တာတော့မဟုတ်ဘူးလို့ဆရာမတွေကပြောတာပေါ့နော်အဲ့တော့အဲ့ဒီတော့ကမငားနိုင်လောက်မှဟိုကနိုးလာတော့ပေါ့နော်နိုးလာတော့ဘိုက်ကအောက်လာတာအောက်လာတဲ့ပုံစံမျိုးပေါ့သူကညီမအဲ့ချိန်တော့ညီမခံစားတာတော့ဘိုက်ထဲမှာတော့အဲ့စီလန်းချောင်းမှာဟိုတခုခုနဲ့ပိတ်မိနေလို့ခံစားရတာအဲ့လိုပိတ်မိနေရောခံစားတော့ညီမကျော်လက်ထဲဝင်ကြည့်လိုက်တည်းဝင်ကြည့်လိုက်တော့ဟိုစီမြသွားမလားပေါ့နော်အဲ့တော့သူကအစီလည်းမထွက်ဘူးပြီးလို့ရှိရင်ညီမတက်မြတက်တာသွားမလားဆိုပြီးတော့အန်ကြည့်လိုက်တည်းအန်ကြည့်လိုက်တော့လဲညတော့ကတော့ဒွင်းတီးတော့စားထားဒါပေမဲ့အဲ့နဲ့ဆိုင်လားမဆိုင်လားတော့ညီမမသိဘူးဟိုအဲ့နဲ့ညီမအန်ကြည့်တည်းအန်ကြည့်တော့အဲ့ဒွင်းတီးစားထားတဲ့ဟာတွေတော့ထွက်လာထွက်လာတော့ဟိုတက်တာပြန်လာဆိုတော့မတက်တာမတက်တာကိုဖြစ်နေအဲ့တော့ညီမအဲ့ရပုံမှာခဏသွားလှဲလိုက်ကြည့်ရပေါ့နော်အဲ့ရပုံမှာသွားလှဲလိုက်တော့ဟိုအဲ့ရပေါ်လှဲတော့ပိုးပြီးတော့နာသလိုခံစားရတယ်။အဲ့လိုကုန်းပြီးတော့ဒီတိုင်းနေနေရထက်ဆိုင်နေ။အဲ့လိုမျိုးဟုတ်။အဲ့ဒီတော့ကဟိုညီမလေးကလည်းဟိုဘက်ခံမအိတ်နေ။ဟိုဘက်ခံမအိတ်နေတော့ညီမမအဲ့သူ့သွားနှိုးဖို့တော့မအားမရှိဘူး။အူကြီးကလည်းလိတ်နေရောလေ။အဲ့လိုမျိုးပြောတော့ညီမလေးကိုအော်ခေါ်ပြီးတော့သူ့ရဲ့လာကားသွားခေါ်ပြီးကို့အချင်းလေးကိုကိုကတည်တယ်။တခါမှတော့အဲ့လိုဆူဆူရွရွကြီးဟိုမမျောလင့်ပဲနဲ့မဖြစ်ဘူးလေတခါမှတော့ဆေးရုံတွေပါတက်တက်ထိမဖြစ်ဘူးကိုကိုရိုင်းကလည်းအများရန်ကြမ်းမာနေရဲ့သူဆိုတော့တော်တော်လည်းရှိနေရဲ့သူဆိုတော့လေအဲ့တော့အဲ့ဒီတော့ကလည်းဟိုသူ့ကိုကာတော့ခေါ်ခိုင်းတော့ကကလည်းကိုနောက်မှာကာတော့ခေါ်ခိုင်းတော့ကမရအောင်မရတော့အဲ့မှာလည်းတော်တော်ခံစားလိုက်ရသေးတယ်ကမရလို့ဒါနောက်ဆုံးကျတော့သူဟိုအပြင်းမထွက်ပြီးတော့အာသူကလည်းပြေးအိမ်ကညီမလေးကလည်းဖက်နှက်ပါမကြမ်းဖက်နှက်ပါမစီရတယ်သူကလည်းဝေးရူသွားပြီးတော့ကာသမားငါးပြပြန်လာတော့ကာသမားကလည်းတမိနဲ့တည်တယ်အရင်တော့စီးဖူးတဲ့ကာသမားဖြစ်နေရောသူတို့လည်းဝိုင်းတဲပေးရပါအဲ့ချိန်မှာဟိုအိမ်ကိုနိုအပေါ်ကနေအောက်ဆင်းတော့မယ်ဆိုတဲ့အချိန်မှာညီမမေ့လေသွားစီရဲ့အိမ်ထဲမှာပဲအမေ့လေသွားတော့သူတို့ကလည်းလှုပ်ပြပေါ့မဖူးမဖူးဆိုပြီးတော့နိုးလာတဲ့အချိန်မှာနိုးလာတဲ့အချိန်မှာတိုက်စီပေါ်တက်တိုက်စီပေါ်တက်ပြီးတော့အဲ့မှာအော်ဆေးရုံပေါ်ရောက်လာပေါ့ဆေးရုံပေါ်ရောက်လာတော့အဲတုံးလဲခေါ်လာတုံးလဲလာအဘိရှေအဲ့ပုံမှာညီမထိုင်တော့ထိုင်တော့တခါပြန်မေ့ပြန်ပြီအဲ့ပုံမှာတခါပြန်မေ့သွားပေါ့အဲ့တော့တက်တာဘယ်လိုလဲဆိုတော့ဟိုတခါမှမဖြစ်ဘူးကဲပုံစံရင်းတို့မဖြစ်ဘူးတဲ့အရာပုံညီမအဲ့ချိန်တော့ညီမအတွေးရတစ်ခုတော့ဝင်မိတယ်အော်သူများတွေကနေမြင်ညပြောက်ဆိုတာဒါကိုပြောရလားဆိုပြီးတော့ချက်ချင်းခံစားမိသွားတယ်။အဲ့တော့ဟိုပေါ့ဘိုက်ထဲမှာကလေးရှိမှန်းမတိဘူးပေါ့နော်။ဘာလို့လဲဆိုတော့ကိုရင်းကလည်းအဲ့လိုယာတိလာတာတို့ကတော့ကတော့နော်။ယာတိလာတာတို့နောက်ကျနေတဲ့သူဆိုတော့အစားတော့ကတော့ဩဒါယာတိလာတာနောက်ကျနေလို့ပဲထင်တာပေါ့နော်အဲ့လိုမျိုး။သွားပြီးတော့တိုင်းမယ်လို့လှုပ်လို့ရှိရင်ရှူတင်ကြီးကပေါ်လာလိုက်အလုပ်တွေကပြေးလှုပ်လိုက်ဆိုတော့ဟိုကိုကိုရန်ကလည်းအိမ်မက်ကရှိရဟိုဒီ25နှစ်ကလည်းနောက်လာဆိုရင်ဟိုတလပိုင်းဆိုရင်လည်းပြီးအောင်မယ်အဲ့တော့ဟောငါ25နှစ်တော့ရောက်နေပြီဟိုငါငွေချင်းကြီးဆိုအိမ်နေဝင်နိုင်တဲ့ကားနေဝင်နေတဲ့ငါချတော့ဘာမှအကုန်ထိမဖို့နိုင်သေးဘူးဆိုတော့စိတ်နဲ့ပဲဟိုကအလုံးအများကြိုးစားခဲ့မိရပါဟုတ်အဲ့တော့ဒီရောက်လာတော့လေဟိုကစီကိုဂျမ်းမာရအတိုင်းကြည့်ရပါတော့အဲ့တော့ဟိုဘိုက်ထဲမှာဟိုကလေးလေးရှိနေပြီလို့ပြောတာအခုလုံးဝမသိထားဘူးပေါ့လားအခုလုံးဝမသိထားဟို
ကိုကိုရရလေလေဟိုဘယ်လိုပြောရမလဲကလေးကရမ်းလို့ကျင်တာတော်တော်လေးကိုလိုချင်တာလိုချင်တာမှဟိုကိုကိုရရလေဟိုလိုမိသားစုဟိုအစ်ဟိုကဘယ်တော့လို့ပြောဟိုအမေဖေမရှိပဲနေလာတယ်သူဆိုတာလေကလေးလေးတယောက်တော့ကိုနာမှာရှိသေးချင်တာအဲ့လိုမျိုးအဲ့တော့အခုကတော့တယောက်แท้ပေါ့เนาะအခုကတော့လက်ရှိကတော့တယောက်แท้နေတာဘလို့ဖြစ်ဖြစ်ဟိုတယောက်แท้နေလဲဒီကလေးကကိုပိုက်ထဲမှာရှိနေလဲကိုကတော့ရအောင်မွေးမှာပဲကိုကတော့ရအောင်ကိုလူဖြစ်အောင်မွေးမှာအဲ့တော့အဲ့ဆရာမတို့စီးစစ်ကြည့်လိုက်တော့တိုင်းကြည့်လိုက်တော့ပေါ့เนาะဒီကလေးလေးကကိုဝင်ရှိနေပြီလို့ပြောတော့ထက်ခနဲ့တော့လန့်သွားအဲ့တော့ဟောငါ့လူလူမျိုးတော့မှဟိုဘိုင်ထဲမှာကလေးလေးရနိုင်သေးရလားဆိုတော့အတွေးမျိုးနဲ့တတိယလည်းလင့်နေပြီအဲ့လိုအရင်ဟိုအရေးပေါ်အချိန်လေးထိရောက်တာတော့မှအဲ့ဒါကိုလုံးဝတွေးဖြစ်အောင်တွေးလိုက်သေးရဲ့အဲ့လိုမျိုးအဲ့တော့အချိန်တော့စီးစစ်တော့နှစ်ဆရာမဘေးကညီမလေးပြောနေကြတယ်နှစ်ချောင်းပေါ်တယ်တဲ့နှစ်ချောင်းပေါ်တော့ဟိုမယားမကသူ့မျက်လုံးဖြဲပြီးတော့သူ့မေးကြည့်ရပေါ့ဟိုဟိုပါဘလို့ချင်းနေတိရောက်နေနှစ်ချောင်းဆိုတာဘာပြောရလဲလို့အဲ့တော့ကလေးကဘေးကညီမလေးကမမကိုဝင်ရှိနေပြီလေအဲ့လိုပြောတာအဲ့တော့ကလေးကငါမကောင်းချင်တော့သူကအစဟိုဟာလေဘေးထဲမှာတရားလေအော်ဟိုဟာကလေးကတိမ်ထဲမှာမဖြစ်ဘဲနဲ့တိမ်အပြင်ဘက်မှာဖြစ်နေတာတိမ်အပြင်ဘက်မှာဖြစ်နေတာအဲ့လိုမျိုးဖြစ်တာဟိုဘာဖြစ်လို့လဲတော့မသိပြီပဲဘောနော်အမေကဟိုဘိုင်ထဲမှာဟိုတိုင်ထဲမှာမတဲပဲနဲ့အပြင်မှာတဲလိုက်တော့ဟိုကလေးကိုပြန်ပြီးတော့ဆုံးရှုံးအောင်မလားဆိုတော့စိတ်နဲ့ပို့ပြီးစိတ်ထိခိုက်ရတာပေါ့ဟုတ်အဲ့မတိုင်ခင်ကလေးရှိတယ်ဆိုတော့မတိုင်ခင်မှာလဲအတွေ့တစ်ခုတော့ထပ်ဝင်လိုက်တဲ့ဟိုဥမာဒီနေ့စိတ်အောင်ပေါ်ရောက်လာတယ်လုံးဝမကိုကိုကိုမတိခဲ့ဘောနော်ဒီနေ့စီရဘောရောက်လာစီရဘောရောက်လာတဲ့အချိန်မှာငါတကယ်ကိုဟိုဟာငါတကယ်ကိုတေသွားမှလာပေါ့တေသွားခဲ့လို့ရှင်ဟိုငါဖေရဘလို့နေမှလဲတကယ်လို့ငါဖေတာထားယူတေသွားလို့ရှင်ဟိုသူဘလို့မျိုးနေမှလဲဘောနော်သူဘလို့မျိုးခံစားမှလဲဆိုတဲ့စိတ်နဲ့တခါစိတ်ကြီးခိုက်ရပြန်တယ်အဲ့လိုမျိုးအဲ့တော့အမေတိရတော့ဘာမှတော့မဖြစ်ဘူးအမေတိရတော့အမေရတော့ကြီးမသူနဲ့ကိုနီကတွေးခဲ့ရဆိုတော့လေဖခင်ကျတော့ငယ်ကလေးကနေသူပဲကြွေးမိပြုစုခဲ့ရဆိုတော့ပြီးလို့ရှင်အခုတက်ရွယ်ထိတမီးကအဖေကိုတောင်းဝန်ယူပြီးတော့ကြီးချူနေသူဆိုတာလေတမီးသားမရှိခဲ့လို့ရှင်အဖေဘယ်လိုမျိုးလှုပ်ပေးထားလှုပ်ပေးခဲ့ရမလဲအသက်လူနေရကြတော့မှအဲ့လိုမျိုးတွေးဖြစ်တယ်ဘယ်လိုမျိုးလှုပ်ပေးခဲ့ရမလဲဆိုတော့အတွေးမျိုးတွေးဖြစ်တာပေါ့ဟိုညီမအဲ့လိုကိုကိုအရင်ချစ်တဲ့ထဲမှာမပါဘူးကိုချစ်မဲ့စားသူများကိုပဲအများနဲ့ဥစားပေးတဲ့ထဲမှာပါတယ်အဲ့လိုမျိုးပေါ့နော်သူများကပဲအများနဲ့ဥစားပေးတဲ့ထဲမှာပါတာပေါ့အဲ့တော့အဲ့ဒီတော့ကလည်းတော်တော်ခံစားခဲ့ရပါတယ်အသက်လူပြောလေအဲ့တော့ဘိုင်တန်ကလည်းတွေးရတာဒီနှစ်လီတာကြော်ကြော်လောက်ရောက်နေတာဘိုင်ထဲမှာအဲ့တော့ဆရာမတွေခွဲစိတ်ခံဝင်တော့ဆရာမတွေကလည်းပြောတယ်အเจ้าနဲ့တော့တဲ့ဘာမှမဖြစ်ဘူးမเจ้าနဲ့တော့တဲ့ဒါပေမဲ့ကလေးထုတ်ရမယ်ဆိုတာမျိုးကသူတို့ကလည်းမပြောဖြစ်ဘူးဟိုကို့ကြောက်မှာဆိုလို့မပြောလိုက်တာလည်းဖြစ်မှာပေါ့လေအဲ့တော့ညီမကလည်းအဲ့ကလေးကိုသူတို့ကမိတ်ဆေးထိုးတာပေါ့နော်မိတ်ဆေးထိုးတဲ့အချိန်မှာသွေးတွေထုတ်လိုက်တဲ့အချိန်မှာကလေးရောထုတ်လိုက်ရတာပေါ့ဟုတ်အဲ့တော့တပုံထဲမှာညီမလေးတွေကဟာညီမလေးတွေကလည်းတပုံထဲမှာသွေးတွေရိုက်ထားသေးလားဘာအများပိုက်ထဲကနေထုတ်လိုက်သေးလဲလို့ပြောပြတဲ့အချိန်မှာဆရာမကြီးလည်းသွေးလက်မှာဆိုလို့မပြားနဲ့လို့တားတာပေါ့ဒါပေမဲ့သူမရတယ်လို့ဘာမှဖြစ်ဘူးလို့သူကခံနိုင်ရှိပြီသားလို့ပြောအဲဟိုသွေးတွေရောဒီထုတ်ထားတဲ့ဟိုဟာတွေရောပေါ့နော်သူပြတော့အဲ့လိုမျိုးစိတ်မကောင်းဖြစ်ခဲ့ရတာပေါ့ကလေးဆုံးရှုံးတာဟွာလူချင်တော့ရမ်းလူချင်တယ်ဘာဖြစ်ကိုကိုလေးကလည်းဟိုမွေးနိုင်တဲ့
အနေထားသူခုမှရောင်းကြိုးစားခဲ့ရမျိုးရောင်းကိုကြိုးစားလို့ရတာပေါ့နော်ဘာလို့လဲဆိုတော့အိမ်မှာတော့မှကိုနဲ့ဟိုတွေးမတော်တာမဆက်တဲ့ညီမလေးတောင်မှကိုကိုတိုင်းတွေးမပြူးစုဆက်လျှောက်ထားပဲလေအဲ့တော့ကလေးတယောက်အနေနဲ့လည်းဟိုကိုသမီးလေးချက်အနေနဲ့လည်းမွေးနိုင်ပါတယ်ကလေးဟိုပေါ့နော်အဲ့လိုဘာဖြစ်ဖြစ်ဟိုကိုပိုက်တဲ့ဟိုကိုပိုက်တဲ့ရှိနေကလေးလေးကထွက်သွားဆိုတော့တကယ်ဝမ်းနေမိတယ်ညီမတော့အဲ့လိုသူတို့ဘက်ကဘယ်လိုပြောရမလဲတောင်းဝန်ယူတာမယူတာထက်ညီမကလိုချင်တာမဟုတ်ဘူးဟိုညီမကိုယ်တိုင်ကလည်းငယ်ကလေးကနေအခုချိန်ခုဘကိုရုံးကန်နေတယ်သူမို့လို့ဟောနော်ဟိုညီမဟိုကြီးအရာကြောင့်လာပြီးတော့တောင်းဝန်ယူနိုင်တောင်းဝန်လာယူပေးရမယ်ဆိုတော့ဟိုစိတ်မျိုးညီမမလိုချင်ညီမရောက်မွေးနိုင်တယ်ညီမပြုစုနိုင်တယ်စောက်ရှောက်နိုင်တယ်ဟိုတာမဲလူတွေနဲ့တာမဲလူတွေထက်တောင်မှညီမထန်းတူထားနိုင်တယ်ပေါ့နော်အဲ့တော့ညီမအဲ့လောက်ထိညီမစူးစမ်းလို့ရတယ်ရလို့ရှိရင်ဘယ်လိုအခြေအနေမျိုးဟာဖြစ်ဖြစ်ညီမရအောင်ယူမှာပေါ့နော်အဲ့လိုမျိုးဟုတ်အဲ့တော့ညီမကိုလာပြီးတော့တောင်းယူနေစရာလည်းမလိုလာပြီးတနာနေစရာလည်းမလိုဟိုညီမတော့ဟိုလုံးဝမစိစားကြည့်လိုက်လို့ရှိရင်တော်ဝမ်းနေဖို့ကောင်းတာစိတ်ထဲမှာတော့အိမ်မက်တော့မပေးဘူးဒါပေမဲ့ဟိုအဲ့လိုတခါလေကြားလို့ရှိရင်အဲ့ကလေးပုံလေးမြင်လို့ရှိရင်တတိအဲ့လိုစိတ်ထဲမှာဆွဲမိကလေးပုံလေးတွေမြင်လို့ရှိရင်ဟိုစိတ်ထဲမှာအဲ့လိုမျိုးပုံလေးရဲ့ဘာလေးဆိုစိတ်စိတ်ထားတာပေါ့နော်အဲ့လိုမျိုးဟိုတပီးလေးအတမီးလေးမင်းလေးချစ်တတ်တာ ਉਹ မင်းလေးမျိုးဆိုငါကလေးလေးဝဝကိကလေးထားမှာအာဘလိုဝစားမျိုးဆင်ပေးရမှာအဲ့လိုမျိုးလေးတွေးဖြစ်တယ်ဟုတ်ကိုယ်ကအဲ့လိုမျိုးကိုနဲ့တဆိုင်သူကဒီစိတ်ဆက်တဲ့အကြောင်းတည်းရောဆက်သွယ်သေးလားကိုဟုတ်ဆက်သွယ်ပါတယ်ကိုကဘလိုလေးစဉ်းစားလာလဲဗောဒီကိစ္စတွေပြောပြပြီးသွားရင်သူကညီမဘက်ကအဲ့လိုမလိုအပ်ဘူးလို့ထင်တယ်အဲ့တော့မဆိုင်တော့တဲ့သူတယောက်ကိုညီမဘယ်တော့မှအစွဲလက်မထားဘူးအဲ့လိုပေါ့နော်ညီမနဲ့တက်ဆိုင်နေသေးတဲ့တက်ဆိုင်နေသေးတဲ့အရာတွေပဲညီမတံပိုးထားတယ်ဟိုညီမဘွားလည်းထွက်သွားတဲ့လူတွေမှလည်းမြအောင်ညီမဘယ်တော့မှသူတို့ဘွားလည်းတွားပြီးတော့မနှုတ်ရှက်ဘူးတွားပြီးတော့ဒါနဲ့ကြောက်ဖြစ်တယ်ဆိုပြီးတော့ဒါပုံချနေမရှိဘူးညီမအစ်စ်ကအဲ့လိုမျိုးမဖြစ်โอ้พ้องกวยเนี่ยอ่ะใช่อํามันเตียเอาเปียวပြီးတော့ยินสั่นย่าတော့ปูပြီးတော့ညီမကြိုက်တယ်အဲ့ဒါရရုတ်တရက်ကြီးအဲ့လိုဖြစ်တွတ်သူဖြစ်သွားတဲ့ဘောကိုလည်းမမအဲ့လိုမျိုးချော်လဲတာတော့မဖြစ်ဘူးဟုတ်ဟုတ်တွတ်ရှိရဆိုရင်တော့ဘာလို့စဉ်းစားလို့မရတာဘာလို့အဲ့လိုဘာလက္ခဏာမှမပြအောင်ညီမဟိုမှာအွန်အန်နာတို့အန်နာတို့ရှိမယ်ပြီးလို့ရှိရင်ဟိုဟာပေါ့အဲ့လိုကိုင်းဆောင်နေဆိုဘာဘာဖြစ်တယ်လဲမကိုင်းဆောင်အန်နာတို့ဖြစ်တယ်တမလားအန်နာတို့အစိမ့်ညစ်တာတို့အဲ့လိုငိုတာတို့ပြောဖြစ်လာပါအဲ့လိုမျိုးညီမတို့အဲ့လိုမျိုးဘာမှမဖြစ်ဘူးတစ်ချိန်တော့စိတ်ညမစိတ်ညမအလုတ်ပဲအပြင်းထန်ရိုက်သွင်းထားတာအဲ့လိုပြီးလို့ရှိရင်ညီမနည်းနည်းအဲ့လိုအငဲ့တဲ့တဲ့ထဲမှာပါတယ်ဘာလို့ဆိုဒီအဲ့လိုအပြင်းနေပါလေတွားလို့ရှိရင်ပေါ့နော်ဒီဟိုဟာပေါ့အပြင်းနေပါလေသွားခဲ့လို့ရှိရင်အလုပ်ရှိတဲ့အမြင်ကဘာလာဘာနဲ့လာလဲဆိုအဲ့လိုညီမကျတော့လေကိုကိုတိုင်းကျတော့ဟိုကားတော့ဝင်နိုင်သေးဘူးပေါ့နော်ကားတော့ဝင်နိုင်သေးဆိုတော့အော်သူတို့ပြောတဲ့စကားတွေကဟိုရှက်ဖို့တော့မကောင်းပြီပဲပေါ့နော်ဒါမသိငဲရပါကိုလည်းဒီမော်ရယ်တယောက်ဖြစ်ရဲ့ဟိုဒီကြောညာလေးလက်ခံနေတဲ့အလုံးလုံးနေရဲ့ကြောညာနေတဲ့သူတယောက်ကလေအဲ့လိုမျိုးဩကားလေးတော့ငါမဝင်နိုင်သေးဘူးဟိုဆိုတဲ့စိတ်ကြီးနေပေါ့နော်အလုံးအငဲရပါဘလို့ပဲဖြစ်ဩညီမတငယ်ချင်းဆိုရင်ကားရှိတယ်အေးရှိတယ်သူအေးဆေးဆေးလေးနဲ့နေလို့နေနိုင်တဲ့အခြေအနေတစ်ခုမှာညီမမတော့အဲ့ဒီဟိုကိုယ့်ရဲ့ metadata account ထဲမပေါ်နိုင်သေးဘူးအိမ်နေကြတော့လည်းမဝင်နိုင်သေးဘူးဆိုတော့အားငယ်တာပေါ့ဟိုဒီအစ်ကိုခွဲစိတ်ပြီးတော့ပြန်ထွက်လာတော့အဲ့အကြောင်းသိလိုက်ရတယ်ညနေတိတ်တော့မရွှင်လန်းပုံမှန်ထက်တယ်နည်းနည်းလေးညွှန်းနေရတယ်ပြည့်တော့ကိုခံစားနေရတော့လာပေါ့ဒီကလေးလေးမရှိပါနဲ့ပတ်သက်ပြီးတော့နည်းနည်းလေးကြည်ကွင်းနေတယ်လို့ပဲပုံစံကြည့်ရတယ်ကလေးလေးကတော့တွေးခဲလေးပဲဖြစ်တယ်
บามามาไม่ရှိသေးဘူးအဲသူခဲလေးတဲတဲလေးပဲပေါ့အဲတဲ့ပုံကိုသူဖဲပြီးတော့ကြည်တာလေသူကဟိုဘာလို့ခတ်စီမမနေဟာလို့ခွင့်နေရဘယ်တိုင်းပြောရအဲ့ကလေးလေးကဟိုညီမလေးနေဖို့ထိုက်တက်ပါတယ်တကယ်တည်းလဲကလေးဟာပေါ့ကလေးရှိလာတဲ့အချိန်ကြလို့ရှိရင်အဲ့ကလေးကညီမလေးလေးခဲ့လို့ရှိရင်ညီမအကောင်းဆုံးသူ့ကိုပြောထောင်လို့ရတယ်တော့မမလေးညီမဆောက်ရှောက်လို့ရတာပေါ့ဟုတ်သူတိုင်းဆိုလို့ရှိရင်သိပြီးရောလေဝေးရမှာပေါ့ဒီတယောက်လေးဆိုလို့ရှိရင်လေကွာကြတော့ဘလို့ခွန်အားကြီးရလာတယ်ပေါ့ဒါလေးဘလို့ခွန်အားကြီးကြောင်းလဲပေါ့ညီမအစကလေးကလေးချစ်ပြီတာအဲ့လိုတလေးဆယ်လေးဆိုရဲဘာတခုမှမပြောက်တတ်တာဟိုတလေးဆယ်လေးလည်းအကြောင်းလည်းမရှိဘူးအကြောင်းလည်းမရှိဘာမှဘာဆိုဘာမှအကြောင်းလည်းမရှိဘူးအဲ့လိုပေါ့ကလေးလေးဆိုလည်းသူညက်ကလေးလေးဆိုလည်းချီးရဲချက်တယ်အဲ့လိုလမ်းမဆိုလည်းအဲ့လိုတောင်းနေကလေးလေးရရှိရဲလေအဲ့ဆိုရင်မဖိုးလေးဆိုအမြင်နဲ့ပေးတယ်အဲ့ဆိုသူတို့ဟိုပျော်သွားတဲ့အပြုံးလေးတွေကိုကျွန်မပြင်းမြင်ရတာပေါ့။ဟောဟိုတခါလေးကြလို့ရှိရင်ဟိုအဲ့အန်တီတွေပေါ့နော်သူတို့ကလေးလေးတွေဖတ်လာပြီးတော့ဒီမှာစဉ်းစားဟောဘာလို့ကလေးတသေးလေးတွေအဲ့လိုလှုပ်ရဲလိုက်တာလဲဆိုပြီးတော့အမေကိုရဲကလည်းလက်တီခြေထောက်တွေရှိရတာနဲ့ဘာကြောင့်နေပူတဲ့မှာကလေးတွေတောင်းပြီးတော့ကျွေးရတာပေါ့နော်ညီမဆိုရင်အဲ့ဆိုရင်ဘာဖြစ်လို့လဲကလေးနေမကောင်းလို့အဆေးရသွားစရာရှိလို့ဆိုရင်ရဟန်းညီမအဲ့ဒီဆေးရသွားစရာ၄-၅တောင်းညီမပေးလိုက်ပြလိုက်လို့ရှင်နောက်နေ့ကျလို့ရှင်အဲ့တိုင်းပဲပြန်ပေါ်လာကလေးတွေစိတ်ရမပြပါနဲ့ညီမအဲ့ဒါကြီးအရင်မုန်းတာအဲ့တော့ဟောငါဆိုငါကလေးငါတာကလေးရှိခဲ့လို့ရှင်တော့ငါဒီလိုလုံးရမှာမဟုတ်ဘူးဆိုပြီးတော့အတွေ့မျိုးနဲ့ညီမမြင်မိရအဲ့လိုမျိုးပေါ့ဖေးနဲ့မိနေလေတူတူမနေရတော့ကွာအဖေါ်တယောက်တည်းဖြတ်တန်းရတော့သူရှိရဆိုရှင်ကွာဟိုကွာဖြစ်တယ်ပေါ့ဆိုကြတာအဲ့လိုအဲ့လိုတတိနဲ့ကွာဝေးကြတာတော့အဲ့လိုမျိုးမဟုတ်ဘူးโอ้อพอนี้เนี่ยท้าได้ဆိုတာမျိုးอ่ะဟိုကလေးလေးတယောက်ကဘယ်လိုပြောရမလဲဆော့စရာအယုတ်တယောက်ကိုလိုအပ်တဲ့အချိန်မှာဆော့လိုက်မယ်မလိုအပ်တဲ့အချိန်မှာပစ်ထားလိုက်မယ်ဆိုတဲ့သဘောမျိုးနဲ့ညီမလိုချင်တာမဟုတ်ဘူးညီမကဟိုတခဲ့ဥပဟိုအမေတယောက်အနေရောအဖေတယောက်အနေနဲ့ရောညီမရှိသေးချင်တာညီမအဖေကိုယ်တိုင်ကလည်းအဲ့လိုပဲညီမမွေးခဲ့တာအမေမရှိဘူးဒါမဲ့နှုတ်ဘူးလေးနဲ့ပဲညီမမွေးခဲ့တာပဲဟိုရက်တီခဲ့တာပဲဒီလိုမျိုးစိတ်တက်ကိုခက်ခိုင်းမှမဖြစ်အောင်လို့သူကိုယ်တိုင်ရိုက်သွေးမိခဲ့တာပဲအဲ့တော့ညီမဆိုရင်ဟိုတကယ်လို့ကလေးယူမယ်ဆိုရင်ပေါ့နော်ညီမအဖေညီမကိုမွေးခဲ့တာထက်ညီမအများကြီးညီမကလေးလေးကိုညီမအတွေ့အကြုံယူရတာပေါ့နော်အဲ့လိုညီမပို့ပြီးတော့သူ့ကိုလှုပ်ပေးနိုင်တယ်လို့လည်းညီမထင်တယ်ပြီးလို့ရှိရင်ဟိုညီမအခုကိုပိုင်စီးပွားရေးလုပ်နေရဲဆိုတာလည်းအဲ့ဒါပါပဲဘာလို့လို့ဆိုတော့ဟိုညီမခံစားမိတာဘာလို့လဲဆိုတော့ကိုသားသမီးတွေရှိလာလို့ချင်းချာရယ်ကိုအိမ်အောင်နေပါလေပြုတ်လာတဲ့အချိန်ကြလို့ရှင်ကိုကအလုပ်လီနေပဲကိုကကိုဖြတ်တန်းချင်တယ်ကောင်းကောင်းမွန်မွန်လေးပဲဖြတ်တန်းချင်တာပေါ့နော်ဒီလိုမျိုးတွေဟိုလူဆိုအမားဆိုတာရှိတတ်ကြတာပဲဟိုညီမတော့လောက်ခဲ့တဲ့အရာပုံမှာအကောင်လုံးပုံမှာနောင်တရခြင်းမျိုးတွေမရှိဘူးသင်္ကန်းစာယူတဲ့ဟိုသင်္ကန်းစာယူခဲ့တာမျိုးပဲရှိတာပေါ့နော်အဲ့လိုမျိုးပေါ့အာကိုကတော့တက်တာပါတယ်ဒီမနှက်ပြန်တော့ဆိုစင်လို့ရပါပြီဟုတ်ဒါမဲ့အလုတ်ကတော့မလုတ်ခိုင်းသေးဘူးပေါ့နော်ဘိုက်ကဟိုအနာစိတ်ဟိုအနာစိတ်ကိုတော့ချုပ်ထားတာဆိုတော့လေဟုတ်ဘယ်လိုမျိုးခွဲစိတ်တာလဲရှိမှာတော့လုတ်ခဲ့ဘူးလားအော်မလုတ်ခဲ့ဘူးပါဟုတ်ဆရာမတွေကတော့ပြောတာပေါ့ခွဲစိတ်ခံဝင်တော့မကြောက်နဲ့တော့လို့ပါတော့ပြောတာပေါ့ဒါမဲ့တော့လက်စိတ်တော့မရှိပါဘူးဘာဆိုကောင်းစီချင်လို့လုတ်ပေးခဲ့တာပဲလေအဲ့တော့ဒီအဆရာမတွေလည်းအရန်တော်ပါတယ်အဆောအမြဲတမ်းလာပြီးတော့ကြည်ပေးတယ်ဆောက်ရှောက်ပေးတယ်အစီအလေလာသွင်းပေးတယ်ယူဆိုင်ပေးတယ်ပေါ့နော်ဒီကဒီစိတ်ခန့်နာလို့ခေါ်လိုက်တယ်ဒုက္ခကပါဟုတ်ဒီစိတ်ခန့်နာမယ်ကဟိုဟာပေါ့နော်ဒုက္ခကပါပေါ့လာပြီးတော့ဆရာမတွေလည်းအရန်ယူဆိုင်ကြတယ်နွေးနွေးထွေးထွေးပဲဆက်ဆံကြတယ်ပြီးလို့ရှင်ဟိုဆရာမတွေရောဆရာဝန်တွေရောအကုန်လုံးပေါ့နော်သူတို့လာကြည့်ကြတယ်ဟုတ်ဟိုအမှန်တမ်းပြောရင်ညီမရဲ့အခြေအနေမျိုးကဒါလုံးဝဟိုတခြားဆေးုံကို
လက်မခံနိုင်တဲ့အနေအထားတစ်ခုတော့ရောက်တယ်။သူတို့လုံးဝကူညီပေးတယ်၊တာဝန်ယူပေးတယ်၊အကောင်းဆုံးသူလိုလုပ်ပေးသွားတယ်။အသက်ကိုဟိုတချို့လူတွေကအဲ့လိုတရားမှ80လောက်ကအဆုံးသွားကြတာများတယ်။ညီမလည်းအဲ့လိုပဲထင်တယ်။ညီမကညီမအသက်မရှိတော့ဘူးတကယ်ပဲညီမအဲ့နေ့တော့ဆိုရင်ကိုကိုရန်ခရကန်ချင်းဖြစ်တဲ့အတွက်တကယ်ကိုခံစားမရပါဘူးနော်။ကိုကိုရန်နဲ့ဆုံးသွားရလို့ပဲထင်တာ။ဟုတ်ဆရာမတွေကျေးဇူးတင်ပါတယ်အဲ့လိုဟုတ်ပြီးတော့ဟိုသွေးလာလှူသွားတဲ့မောင်လေးနှစ်ယောက်ပေါ့နော်ဖီသွေးလိုတယ်ဆိုတော့သူတို့လာလှူသွားတာပေါ့လာလှူသွားပြီးတော့ညီမတော်ကလာနှုတ်ဆက်သွားသေးတယ်အဲ့တော့အဲ့မောင်လေးနဲ့ပဲဘယ်လိုခေါ်လဲနာမည်သိကြလားဟာသူတို့ဒီအင်တာဗျူးလေးမြင်မဲ့ဆိုရင်တော့သူတို့ဟိုကျေးဇူးတင်ပါတယ်ဟိုသွေးလူတယ်ဆိုတာမျိုးကကိုကိုရိုင်းကတော့တစ်ခါမှမလှူဘူးပေါ့နော်တစ်ခါမှကမ္ဘာတော့အဲ့ခံစားချက်ယူလူရတဲ့ခံစားချက်ယူညီမမသိဘူးဒါပေမဲ့သွေးလာလူတော့အဲ့ဒီသွေးလာမရှိလို့ရှိရင်ညီမဆိုတာအဖြစ်လာစရာအကြောင်းမရှိဘူးညီမဆိုတာလည်းအဲ့ဒီကလေးကတကယ်ကိုညီမတက်ကိုညီမဆုံးရှုံးသွားရေပေါ့ဟိုသူတို့လှူတာ15ချိန်ပြောင်းလို့တော့ပြောရယ်နော်15ချိန်ပြောင်းလို့ပြောသွားတယ်အဲ့တော့အဲ့ဒီမောင်လေးဆိုရင်တကယ်ကိုမှဘယ်လိုပြောရမလဲတကယ်ကိုမှဟိုတော်ကိုမှလေးစားထိုက်တဲ့သူတွေလို့တော့ပြောလို့ရမှာ။ဘာလို့ဆိုတော့ကို့သွေးသားကိုသူများကိုအသက်ရှင်ဖို့အတွက်သူများကိုမျှပေးလိုက်တဲ့ဆိုတော့အသက်တခြားကိုသူများမျှပေးလိုက်တဲ့ဆိုတော့သဘောမျိုးပေါ့နော်။အဲ့တော့ဟိုသွေးလူရတဲ့အကြောင်းကြီးကဒါပါလားဆိုတော့ကိုကိုတိုင်းသူများသွေးကိုသွင်းလိုက်တဲ့အချိန်မှာညီမကိုတိုင်းတီးသွားတာ။အော်သွေးလူတာသူတို့သွေးလူတာဟိုဘယ်လိုပြောရမလဲ။တကယ်ကိုမှစေတနာပပါနဲ့ပေါ့နော်။ကိုရဲ့ဟိုပစမတန်းနိုင်တော့မှကိုယ်ရရှိတဲ့အရာလေးနဲ့သူများရဲ့အသက်ကိုကယ်တင်သွားတာဆိုတဲ့အတွေးမျိုးညီမချက်ချင်းကိုဝေပြရပါတော့အဲ့ဒီမောင်လေးတွေလည်းညီမတကယ်ကိုဒီတန်းနေပြီးတော့ကျေးဇူးတင်ပါတယ်လို့ဒီအင်တာဗျူးလေးကိုကြည့်မြင်မယ်ဆိုတာလည်းတကယ်လို့မြင်ခဲ့လို့ရှိရင်လည်းတကယ်ကိုကျေးဇူးတင်တယ်လို့ပြောချင်ပါတယ်ပြီးတော့ဟိုညီမရဲ့ညီမလေးပေါ့နော်ဒီဟိုဒီမလာကြည့်တဲ့ညီမလေး၄ယောက်ကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်တခါမှလည်းသူတို့အဲ့လိုမျိုးတော့မြင်လည်းမမြင်ဘူးအာတိလည်းမတိဘူးဒါပေမဲ့ဟိုကိုယ်ချစ်တဲ့စိတ်လေးနဲ့ပေါ့နော်ကိုယ်အမတယောက်လိုမျိုးချစ်တဲ့စိတ်လေးနဲ့သူတို့လည်းဟိုတုံးကြလောက်ရှိရဲ့အိမ်မှာဒီမှာပဲလာဆောက်ရှောက်ပေးတယ်ဝေယဝေဆိုင်လာလုပ်ပေးရဲ့အာလာပြီးတော့ကြည့်ပြရပေါ့နော်အဲ့တော့ဒီရညီမရဲ့လေးတွေလည်းတကယ်ကျေးဇူးတင်ပါတယ်လို့ဟုတ်တခါလည်းဝေစားထားလိုက်မယ်လို့ဘာပြောချင်ပါ့။ဟောပြောတဲ့စကားလည်းမရှိပါဘူး။ဒါပေမဲ့ဒါစိတ်ုံတွေ့ရတဲ့ဘာညာဆိုပုံနေတက်တော့စိုးစိတ်ကူနေတာတူရှိရလေ။ဟုတ်ကောဒီနေရာနေကိုခုလက်ရှိကျမရဲ့ခြေလေးလေးနဲ့စိတ်မကူဘူးလေ။တခုပြောလို့ပါမလား။ဟုတ်။အစင်ပြပါတယ်လို့ဘာပဲဖြစ်ဖြစ်လူဆိုတာပြောအများနဲ့ပြူလဲနေလို့မရဘူး။ပြူလဲခဲ့လို့ရှိရင်လည်းဟိုပြန်ပြီးတော့ဟိုထူထောင်းလာပဲလေ။ဘဝမှာကိုထအကူလိုရတဲ့သူကကိုပဲရှိတာကိုထက်အကူလိုရတဲ့သူကကိုပြင်ဘူးမှမရှိဘူးအဲ့တော့ဟိုဘလောက်ပဲသူများတွေကဟိုဖေးမဟိုဟိုဟာဘယ်လိုပြောရမလဲအ ਨੇ ချင်းတော့သူများတွေကထူဟိုဟာဖေးမပေးလို့ရမယ်ပျော်ပေးဆိုပေးလို့ရမှာပေါ့နော်ဒါပေမဲ့ကိုတိုင်းကဟိုကြမ်းခိုင်နေမှရမှာအာတင်းထားမှရမှာဟိုဘယ်လိုပဲဖြစ်ဖြစ်အမြဲတမ်းပေါ့နော်စိတ်သက်ကြာနေလို့မရတာပေါ့ဟုတ်ညီမတော့ညီမဘွားထဲကိုဘာလို့ပဲရောက်လာခဲ့ပေါ့နော်ညီမတော့ဟိုအကောင်လုံးကိုတံပိုးထားရဲချစ်တယ်ဟိုအဲ့လိုစိတ်ညွန့်နေပဲညီမဟိုသူများဘာမှအဲ့လိုပဲတွေးပေးပါတယ်ဟုတ်အာကိုဘွားလည်းထပ်သွားတဲ့သူကြတော့လဲဟိုလုံးဝညီမတို့နဲ့စိတ်တဘောထားချင်းမတိုက်ဆိုင်လို့ထပ်သွားတယ်အဲ့ဒါကြတော့လက်တွဲလို့မှမရတာပေါ့နော်လက်တွဲလို့မှမရတာကိုကိုတိုင်းကလည်းဟိုသဘောမကျတဲ့ဟိုသဘောမကျတဲ့အခြေအနေဆိုရင်သူလည်းကိုယ်သဘောမကျဘူးဆိုရင်လက်လွတ်လွတ်တာအကောင်းဆုံးပါပဲဟုတ်ဟိုဟိုကြားဘူးလားတော့မသိဘူးဟိုဟိုဟာပေါ့ဆုပ်ကင်ထားလို့ရှိရယ်ပေါ့နော်အဲ့လိုမျိုးဟိုတစ်ခါပဲဟိုဟာလေအမြင်တော့အချိန်ချင်းပါလေညီမလေးပါလေအဲ့ဒီဆုံးဖို့တစ်ခုရှိရတယ်ပါလေလက်လွတ်လိုက်လို့ရှိရင်တခါလဲလွတ်လိုက်ရှိရင်တခါပဲခံစားရတယ်အဲ့လိုမျိုးလက်မလွတ်လိုက်လို့ရှိရင်တော့အချိန်ချင်းခံစားရတာပေါ့ဟုတ်အဲ့ဒီအတိုင်းပါပဲ